book reading program ကနေအားလုံးကိုပြန်လေးပြီးကြိုဆိုပါရစေအဲ့တော့ကျွန်မဒီနေ့မှာဒီနေ့ဖျားခင်ဗိတ်တဲ့အသုံးပြုနေတဲ့ဆရာကြီးဂျိုးအော့စတင်ရဲ့စာအုပ်ဖြစ်တဲ့ဖရမသန်စာစိတ်သက်ဆိုတဲ့စာအုပ်ကနေအခန်းတစ်ခုကိုကျွန်မဖတ်ပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်မဒီနေ့မှာဖတ်ပြသွားမယ့်အခန်းကတော့အခန်းနဲ့တုံးဖြစ်ပါတယ်အဲ့တော့ဆရာကအခန်းနဲ့မှာဘာပြောထားလဲဆိုရင် ဖျားသခင်ကချောက်တွေ့တဲ့ကဏ္ဍကီးထေးကနေတင်ဘလို့တုံ့ပြန်လာမလဲဆိုတာကိုစောင့်ကြည့်နေပါတယ်အဲ့တော့အခန်းကြီးရဲ့ကောင်းစဉ်ကဘာလဲဆိုရင်ကဏ္ဍလို့ချောက်တွေ့တဲ့တတ္တာနဲ့စိတ်ချမှုရှိခြင်းထောင်ရဖျားကိုစိတ်နှလုံးအကျွမ်းမဲ့ကိုးစားလို့ကိုညံကိုအမိမပြုနဲ့တွားလျာရာ၌ထောင်ရဖျားကိုမျက်မှောက်ပြုလို့သို့ပြုလင်သင်းလန်းခီးတို့ကိုဖိတ်ပြင်တော်မူမည်လို့တုတ်တန်ကြံခန်းကြီး 3 အငငါးချောက်ထဲမှာပေါ်ပြထားတာဖြစ်ပါတယ်အဲ့တော့တင့်အတ္တတာတွေမှာလိုအပ်ချက်တွေအများကြီးရှိနိုင်ပါတယ်ဒါပေမဲ့တင့်မှာအကောင်အထည်ဖို့စရာယီမန်းချက်ရှိရဆိုရင်အခုလက်ညင်တင်ရောက်နေတဲ့အရက်မှာတင်ပျော်ရှင်ရပါမယ်လူတော်တော်များများဟာသူတို့ရဲ့အခြေအနေပြောင်းလဲမရှိမချင်းသူတို့ရဲ့ဘဝလက်တွေးဖို့မပြောင်းလဲမချင်းဒါမှမဟုတ်ပိုကြီးတဲ့အိမ်ကိုမပိုင်ဆိုင်မချင်းသူတို့ရဲ့ခက်ခဲပြဿနာတွေအ
ตีนเยลัชชิบัวโกจีเนอายะจินชิบาตีนเยบัวลันคีมาอหันตาฤชิกองชิနိုင်ပါတယ်ဒါပေမဲ့စိတ်သက်ချခြင်းကအခြေအနေပေါ်ကောင်းလောင်ဘာမှလုတ်မပေးနိုင်ပါဘူးတဲ့တတာကိုပိတ်ကင်မောင်းတင်တဲ့သူဟာဖျားသခင်ဖြစ်တယ်ဆိုတာကိုသင်သဘောပေါက်ဖို့လိုပါတယ်အဲ့တော့သူဟာတဲ့တတာကိုသူရောက်စီခြင်းနဲ့အရက်ကိုရောက်တဲ့အထိပိတ်ကင်မှာဖြစ်တယ် အဲ့တော့တမန်တော်ပေါလုကဝန်ခံခဲ့တဲ့ငါချိုးတဲ့လိုအပ်ခြင်းကြောင့်ဤအရာများကိုပြောနေခြင်းမဟုတ်ပါအကြောင်းမူကားငါထွေးကြုံသည်များသောအခြင်းအရာတို့၌ရောက်ရည်သောစိတ်ရှိအံ့သောငါငါသင်မိပြီချိုးတဲ့ခြင်းကိုလကောင်းကြွေဝခြင်းကိုလကောင်းခံတတ်၏ဝါစွာစားခြင်းမုသိခြင်းစီစဉ်ရှိခြင်းစင်းရဲခြင်းတို့ကိုခံရအံ့သောငါအရရက်တို့တွင်အရာရာ၌ငါသင်မိပြီ ဒီမှာဖိလစ်ပိခန်းကြီးလေးအငယ်37ထဲမှာဖော်ပြထားတာဖြစ်ပါတယ်။အဲ့တော့ငါ့ဘဝမှာပြောပြောရှင်းရှင်းနေဖို့ငါဆုံးဖြတ်တယ်လို့ဆိုလိုတာဖြစ်တယ်။ဒီမှာရောက်ရေးချင်းဟာအပြောင်းအလဲတစ်ခုကိုမမြင်ချင်လို့ဆိုလိုတာမဟုတ်ဘူး။ကျွန်တော်တို့အသက်တာထဲမှာဖြစ်လာသည်များအရာကိုလက်ခံဖို့ကြားနေဖြစ်ထိုင်နေဖို့အတွက်ဆိုလိုတာမဟုတ်ပါဘူး။သင်ဖြစ်ချင်တဲ့အတိုင်းသင်မျှော်လင့်တဲ့အတိုင်
ပေးမှာမဟုတ်ဘူးဆိုတာသဘောပေါက်ပါအခုလက်ညင်သိရရွေချက်ကိုတင်နားမလည်နိုင်သေးတာဖြစ်ကောင်းဖြစ်မယ်ကိစ္စမရှိဘူးဖျားနှခင်ရဲ့အကြံစီဟာကျွန်တော်တို့နဲ့မတူဘူးငါဘဝမှာပြောပြောရှင်းရှင်းနေဖို့ငါဆုံးဖြတ်တယ်လို့ဆိုလိုတာဖြစ်တယ်ဒီမှာရောက်ရေးချင်းဟာအပြောင်းအလဲတစ်ခုကိုမမြင်ချင်ဘူးလို့ဆိုလိုတာမဟုတ်ဘူးဇမားတို့အသက်တာထဲမှာဖြစ်လာတဲ့များအရာကိုလက်ခံဖို့ ဈာနေဖြစ်ထိုင်နေဖို့အတွက်ဆိုလိုတာမဟုတ်ဘူး။တင်ဖြစ်ခြင်းတဲ့အတိုင်းတင်မျော်လင့်တဲ့အတိုင်းပြည်တိကြကြဖြစ်မလာတဲ့အတွက်ကြောင့်တင်စိတ်ဆိုးစရာအကြောင်းမရှိဘူး။ဘုရားသခင်ကတင့်အသက်တာတွေကိုရည်ရွယ်ချက်မရှိဘဲအခက်ခဲကိုစီလွတ်ပေးမှာမဟုတ်ဘူးဆိုတာသဘောပေါက်ပါ။အခုလက်ညင်သူ့ရဲ့ရည်ရွယ်ချက်ကိုတင်နားမလည်နိုင်သေးတာဖြစ်ကောင်းဖြစ်မယ်ကိစ္စမရှိဘူး။ဘုရားသခင်
ပြောင်းလဲပေးပါလိမ့်မယ်ပြီးတော့တင်းရေဘဝဟာအရင်ထက်ပုံမကောင်းမှုမွန်လာပါလိမ့်မယ်ကျွန်တော်တို့အားလုံးမျော်လင့်ချက်မိခဲ့တဲ့ကဏ္ဍကီးကိုဖျက်ချမ်းကြရပါတယ်သင်ဟာယုံကြည်မှုအပြည့်နဲ့ဆုတောင်းပေးမယ်အဖြေတစ်ခုမှမရတာဖြစ်ကောင်းဖြစ်မယ်တမ်းမမဟုတ်မျိုးစိတ်ခြေပေးမယ်အပြည့်မပေါက်တာလည်းဖြစ်ကောင်းဖြစ်မယ်လူတွေကိုအကောင်းဆုံးဆက်ဆံပြုမှုကူညီပေးမယ် ဘယ်သူကမှသိအပေါ်မှာပြန်လဲတုံ့ပြန်ခြင်းမရှိတာလဲဖြစ်ကောင်းဖြစ်မယ်ဒါဘလို့ဖြစ်တာလဲဖခင်ရဲ့နှုတ်ထွက်ဂတိတော်တွေကမုတာတွေများဖြစ်နေသလားဘာမှအရာမရောက်တဲ့ညရာမတွေများဖြစ်နေသလားဒီလိုမဟုတ်ပါဘူးဖခင်ခင်ကချောက်တွေ့တဲ့ကန္တရခီးထဲကနေသင်ဘလို့တုံ့ပြန်လာမလဲဆိုတာကိုစောင့်ကြည့်နေတာဖြစ်တယ်သင်အကောင်းဆုံးလုပ်ပေမဲ့အဆိုးတွေဖြစ်ပေါ်လာတဲ့အခါသင်ဘလို့တုံ့ပြန်
tìm chất tay nha lẹ khá.
ကောင်းတဲ့အရာတွေဖြစ်မလာတာဘလောက်ကြာကြာသစ္စာနဲ့ဆက်လက်ရက်တီပါအပြုံးမျက်နာကိုဆက်လက်ဝတ်ဆင်ထားလိုက်ပါတဲ့အတွက်ပိုကောင်းမြတ်တဲ့အရာတွေကိုဖျားလခင်ပြင်ဆင်နေပါတယ်အဲ့တော့ဖျားလခင်ကျွန်တော်အသက်သားထဲမှာအရာရာစင်ပြေတဲ့ခါပျော်ရွှင်ဖို့လွယ်ကူပါတယ်အစင်မပြေတဲ့အခါမှာပျော်ရွှင်စွာဆက်လက်ရက်တီနိုင်ဖို့အပြုတ်တဘောနဲ့ဆက်လက်ရက်တီနိုင်ဖို့မဆတော်မူပါဆွေမဆရာက
ပြောထားလဲဆိုရင်ဘုရားသခင်ကတဲ့အတွက်မကောင်းတာဘေဒုံကမှမစင်စားခဲ့ဘူးအကောင်းဆုံးဖြစ်ဖို့ကိုပဲစဉ်းစားနေတယ်ဆိုမှဆရာကအစမှာပြောထားတာဖြစ်ပါတယ်အဲ့တော့အခန်းတော့ရဲ့အစမှာခေါင်းစဉ်ကပါလဲဆိုရင်အရာရာကိုထိန်းချုပ်တဲ့သူထောင်ရဘုရားတည်တဲ့ကိုအစဉ်ပြည့်ပြည့်တော်မူမီအစာခေါမတိကာလနဲ့ဝါစွာကျွေးပြီးတင်းရဲ့ရိုးရိုးကိုခိုင်ခန့်စေတော်မူမီ တင်ဒီရေလောင်းတော့ဥရင်ကဲလို့လကောင်းရေမပြတ်နိုင်တော့စမ်းရင်တွင်းကဲလို့လကောင်းဖြစ်လိမ့်မည်ဆိုဝါယေရှာယ၅၈အငယ်၁၁ထဲမှာဖော်ပြထားတာဖြစ်ပါတယ်အဲ့တော့ကျမတို့ဖြစ်ချင်တဲ့အတိုင်းရာရာဖြစ်မလာတဲ့အချိန်မှာတော့ဘုရားသခင်ကကျွန်တို့ရဲ့ခြေလမ်းတွေကိုပိတ်ကင်ထိန်းကျောင်းနေတယ်ဆိုတာကိုနားလည်ဖို့လိုပါတယ်သင်ဟာဒီနေ့စိတ်သက်ကြစရာကောင်းတဲ့အချိန်တွေတစ်ခုထဲမှာကြာရောက်နေတ
ဖျားကတော့ဖျားကိုတရားချုံးနိုင်ခြင်းကိုခံရတာဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်အလုံးတစ်ခုကိုတပြိုင်တည်းပြီးအောင်လုပ်ဖို့တာဝန်ပေးခြင်းခံရတာဖြစ်ကောင်းဖြစ်မယ်ဒီလိုအခြေအနေတွေကြောင့်တင်ဒီလိုစဉ်းစားနိုင်ပါတယ်ဒါဟာလုံးဝမတရားဘူးဖျားခင်ဒီကိစ္စကိုကျွန်တော်နားမလည်နိုင်ဘူးနှုတ်ကပတ်တော်ကပြောပါတယ်လူတွားရလမ်းကိုထောင်ရဖျားစီရင်တော်မူ ਈ တို့ဖြစ်ရဲ့သူဒီမိမိတွားရလမ်းတို့ကိုအဘေတို့နားလည်နိုင်တဲ့နည်းလို့တုတ်တန်ချမ်း20နှစ်လေးထဲမှာပြောထားပါတယ်အဲ့တော့မိတ်ဆွေတင့်အတ္တတာမှာဖြစ်ပေါ်လာတဲ့အရာအားလုံးကိုတင်နားမလည်နိုင်ပါဘူးတင့်ကိုစန့်ကျင်တဲ့အရာတွေဘာကြောင့်ဖြစ်ပေါ်လာရတာလဲဆိုတာတင့်အကုန်အစင်မသိနိုင်ဘူးဘယ်လိုပဲဖြစ်ဖြစ်ဘာတွေပဲလာလာဖျားသခင်ကိုအားကိုးတတ်ဖို့တင်ယူရပါမယ်အကျက်အတီးရှုပ်ထွေးမှ
be say thalai ba. You best like now south the ma basketball gaza tama niao ye achang wo chuno phop ya phu de. Thru niao ha kya naingan twa phu pin sin ja de. Thru si me le yin ko mami de twa long wa sait de ja twa de. Now twa me le yin ko 7 nai 9 nai law that sao ya lo me. Six so so ne now twa me le yin ko sao ni ja de. Now twa me le yin no yau la bi da ba me. A two tanga lobby, a chatting go, lum shiro. Dajang, Zijinet, two tan lemma, nasango, wave yma, a she zoma, nea you jarre. Kays in the well out chama, lee ha yoki yet don't cabi. Maybe alpago, tossin to avare. Lee in bot laila de key there, along a so in tail and be all hit jabare. Along at the ajaro melo, timma jarre. Vesca bot the man nea gale, pianaki. ဒီလိုဘေးအန်ဒီကြားရောက်လာတာကိုကျွန်တော်တို့တကယ်နားမလည်နိုင်တာအမှန်ပါဒါပေမဲ့ဖျားလခင်ကျွန်တော်တို့ရဲ့တတ်တာကိုတနည်းနည်းနဲ့အတုံးပြုတော်မူပါလို့ဆုတောင်းကြပါတယ်အဲ့ဒီအချိန်မှာလေယင်မောင်းခန်းတွေကနေလုံးလုံးရှာရှာရုံးကန်တိုက်ခိုက်နေတဲ့အတန်ကိုကြားရပါတယ်ကောင်းခန်းတကားကိုဖွင့်ကြည့်လိုက်တဲ့အခါမှာအထဲမှာအရက်ခုနှစ်ပေလောက်မြင့်တဲ့လူတစ်ဝါးကြီးတစ်ယောက်ကလေယင်မူးကိုတိုက်ခို
ไอ้เนี่ยผิดเป็ดกูมีเนี่ยบัสเกตบอลเนี่ยก็สิมันนั่นเนี่ยลุท้วจิโอพั้นชุบไปอเปญผักกูยောက်อ๋อซุยทุบจ่าบาเลยลิงหาไปต้งตองอเมี่ยงกะนี่ไปเล้ถองอธิทูซิ้นแค่บาเลยลิงหมูริยาสักกันไปอตรินเปียนไม่ทิ้งชุบနိုင်แค่บุซุยลิงบ่คีเตริอาลองอัตตะซ้องๆตั้วနိုင်บาเลยตะคาตะลีพะย่ะนักิงก็ติ้งโกตะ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 ไม่ရှိเด้อฉีนี่แท้โกท้าไล่จินอาภิ ဒီဟာလူတွေကိုအကူအညီပေးနိုင်စရာအကြောင်းဖြစ်ပေါ်လာတယ်။ဖခင်ကသူတို့ညကိုရွရွချက်ရှိရှိနဲ့နောက်ကျစေခဲ့တာဖြစ်တယ်။သူတို့ကိုထူးတန်းကိုပို့ခဲ့တယ်။အရှိဆုံးမှာထိုင်ရတဲ့အတွက်ကြောင့်ခီးတဲ့အားလုံးတို့ရဲ့အသက်ကိုကယ်တင်နိုင်ခဲ့ကြတယ်။ဖခင်ကသူပါလို့ရမလဲဆိုတာကိုကောင်းကောင်းကြည့်ရင်သူဟာအရာရာကိုအဆုံးထိကြုံမြင်တဲ့ဖခင်ဖြစ်တယ်။ပြီးတော့ဒီနေ့တင့်ကို
ပင်နေရာမှာနေရာချမလဲဆိုတာကိုသူသိတယ်ဖခင်ကသင်ကိုရှိစေခြင်းနဲ့နေရာတစ်ခုကိုအမြင်ရှိတယ်မိကွန်းထုတ်နေတာတွေကိုရက်တက်မိသူ့ကိုကိုးစားဖို့စတင်လိုက်ပါဖခင်ကအရာရာထိန်းချုပ်နေတယ်ဆိုတာကိုသိမှတ်လိုက်ပါတင်းအတွက်မကောင်းတာဘေဒုံကမှသူမစဉ်းစားခဲ့ဘူးအကောင်းဆုံးဖြစ်ဖို့ကိုစဉ်းစားနေတယ်ဒီနေ့မန်နဲ့ချီလန်းကိုမန်နဲ့ဘန်းနိုင်စီမန်နဲ့အချိန်မှလန်တက်ဖို့သူ့ကိုကို
ဖျားလက်ခင်ကိုကိုးစားပါဖျားလက်ခင်ကိုသင်ကိုးစားတတ်မယ်ဆိုရင်သင်ကိုယ်တိုင်တမကသင်ရဲ့ပတ်သက်စွန့်နေဆက်နွေတဲ့သူအားလုံးကောင်းကြီးခံစားရမှာဖြစ်တယ်အဖဖျားကျွန်တော်ရဲ့တတ်တာတွေမှာတတောက်တတ်တာမရှိရဲ့အခြေအနေတွေရှိခဲ့ရင်တော့ကိုရောကိုစိတ်ချလို့ရတဲ့အတွက်ကျွန်တော်ကိုအမြဲကြီးယူဆိုင်တဲ့အတွက်ကျွန်တော်ကောင်းဖို့ပဲအမြဲစဉ်းစားကြံစည်နေတဲ့အတွက်ကိုရောကိုကျေးဇူးတင်ပ
ยอกชินสไรน์ตะตาเดมาคว้ายะจะเมลูจิมายุ่งชีเดรอดิซาวอาภิยอกชินสไรน์บอพยาแกทุเบก้องจีไปบาซี